ဒီလိုလုပ်တဲ့လူကဒီလိုလုပ်နေရမြင်တော့ကိုယ်လည်းလှုပ်ချင်တာဗောနော်ဘိုးတော်လည်းရှင်နေနဲ့ခါခွင်းကမပေးဘူးလေချိုးကြော်လည်းဟိုမတင့်တော်လို့မတော့ဘူးချိုးကြော်လည်းတင့်တော်မှာတော့တာဗောအဲ့တော့ဟိုတင့်တော်လို့သုံးမဲ့အချိန်မဆောင်နေရတာလူပညာအလုပ်ဆိုတာကလည်းအံဝင်မှအံမဝင်မဲ့ခေါ်ပြီးသုံးလိုက်တဲ့ခါကျတော့တော့ရလူလည်းကိုလိုကနေပြည်တယ်ခိုင်းတယ်လူလည်းကိုလိုကနေနှုတ်နှစ်ဖက်မကောင်းဘူးလေชีเมดิชีเนมเมยากาบาญาเลดิเมกอนเลโกซินซาจีโดชาชาเลเจเลรีลาเซจาวลาจีลาชิซูรามยาลาโอตรีมีโดเลโกตัตตอพีกาเซกรีเวปอตูดานามาชีเฮนทาวปาซงเจดวินพีเนมาရှုံးနေပြီအမြတ်ပါပေးတဲ့အာမခံစိန်ရွှေယရနာလက်ကားဆိုင်ကြီးစေဟေခရီးဆုံးစားမဲ့ထောင်ရာမြေတီရှိနေမေရာဒီစေဟေခရီးဘာယူမယ်မီဘုရားကဘေဘေကျမ်းမာရေးရလဲသိပြီးတော့အရင်လိုထူထောင်မဟုတ်လေမဟုတ်ဆိုတော့တနေ့ချွေတနေ့ငွေလိုဖြစ်နေတော့ဘေဘေအနီးကစောင့်ရှောက်မယ်ဆိုပြီးတော့ပြင်းနာနေပြီးတော့ဖေးကြဲကွင်းသွားရင်လိုက်ဖို့ကားလေးလိုက်မောင်းပြင်းတယ်ဒီလိုလုပ်တဲ့လူကဒီလိုလုပ်နေရမြင်တော့ကိုယ်လည်းလှုပ်ချင်တာဗောနောသို့တော်လည်းရှင်နေနဲ့ခါခွင်းကမပေးဘူးလေချိုးကြော်လည်းဟိုမတင့်တော်လို့မတော့ဘူးချိုးကြော်လည်းတင့်တော်မှာတော့တာဗောအဲ့တော့ကိုယ်တင့်တော်လို့သုံးမဲ့အချိန်မဆောင်နေရတာဗောအဲ့ပေါ့ကိုယ်လုပ်ရရင်တော့ကိုယ်လုံးနေတော့ပေးတဲ့ကိုလုပ်ပြချင်တာဗောသို့တော်လည်းခါခွင့်မပေးတဲ့ခါကျတော့လုံးလို့မရဘူးလေမပေးရင်သွားလုံးကအယူကြီးဖြစ်သွားမှာသဘောဟုတ်လားဥပညာအလုပ်ဆိုတာကလည်းအံဝင်မှအံမဝင်မဲ့ခေါ်ပြီးသုံးလိုက်တဲ့ခါကျတော့လောက်ရလူလည်းကိုလိုကန်ဖြစ်တယ်ခိုင်းတဲ့လူလည်းကိုလိုကန်ပဲနှုတ်နှစ်ဖက်မကောင်းဘူးလေအဲဒီသဘောတရားရှိတာပေးစားဥပညာသမားတယောက်ကတော့ပေးစားနေရတော့အဆက်မပြတ်တွေ့စီတွေ့ချင်းနေတာပေါ့ဒါဥပညာသမားရဲ့စိတ်ထဲမှာရှိပါတယ်ဖေးစီမှာအများကြီးပါပဲအဖက်ဖက်ကလူမှုဆက်ဆံရေးအစကောင်လုံးပေါင်းသင်းဆက်ဆံရေးအစမကုံနိုင်ဘူး။ဘာဖြစ်လို့ဆိုတော့အဖေကသားသမီးတွေမဟုတ်ဘူး။သူနဲ့နီးစပ်တဲ့လူတိုင်းကိုလမ်းညွန်တယ်၊ကောင်းတဲ့လမ်းညွန်တယ်၊ဒါကောင်းတယ်ဒါမကောင်းဘူး။ဘယ်ဟာတော့လုံးသင်းတယ်ဘယ်ဟာမလုံးသင်းဘူး။ပိုင်းခြားဝေဖန်ပြီးတော့သုံးပြပေးတယ်။အဲ့လိုပညာရကြတော့အဖေတို့အသက်အရွယ်နဲ့ရင့်ကျက်တဲ့စိတ်ပေါ့နော်။အမားနေတော့ပြောရရင်လူမြန်တာတော်များများလမ်းပြောင်။ခါတိုင်းဆိုလို့ရှိရင်မျက်စိနှလုံးပွင့်တာနဲ့အလုတ်အတွက်ပဲအုံနောက်တင်မထဲထားတာလေငါအလုတ်လုပ်ရမယ်ဒီအလုတ်ကဒီအလုတ်အတွက်ငါဘာတွေလိုအပ်မလဲဟာငါအဲ့တော့ဒီအလုတ်မှာငါဘယ်လိုလုပ်နိုင်မလဲဘယ်လိုပံ့ပိုးနိုင်မလဲဒီလိုပဲစဉ်းစားအခုကမိုးလင်းတာနဲ့ဘာလုပ်ရမလဲမျက်နှာတပြင်ငုတ်တို့ကြီးထိုင်ပြီးတော့မနှက်စာစာပြိပတ်စာစားလေးပဲငုတ်တို့ထိုင်ဘာလုပ်ရမလဲမသိဘူးအဲကမနှက်စာကျွေးမဲ့အချိန်ဆောက်ပြီးတော့ချက်ပြီးစားလို့ရပြီးတော့ခုခတ်စားပြီးနေကင်းကျော်ပြင်းတော့ပြန်ပြီးအိတ်တာနဲ့အဲ့လိုပေါ့ဘာလို့ဆိုတော့နုရံသမားကနုပညာလုပ်လုပ်ခဲ့တဲ့အချိန်တုန်းကအပြင်မှာသွားလာသိမရှိဘူးဟုတ်ပြီခုနားနေတော့သွားပါလာပါလားဆိုတော့ပြောရရင်တော့တောင်းတမသွားတတ်မလာတတ်တော့ဘူးအဲ့လိုဖြစ်ကုန်ရိုက်ချိုးထားသလိုပဲရိုက်ချိုးပြီးခောက်ခဲ့ပြီးထိုးသိမ့်ထားသလိုပဲအဲ့လိုဖြစ်နေတယ်ဒစိကတ်တာတို့စီးထဲတာတို့နောက်စီးပိုးကားပေါ်ပစ္စည်းတင်တာတို့ဘာလို့အဲ့လိုမျိုးတော့ဘာမို့ကူညီရပါစီမာတာတို့ဘာလို့ပေါ့ပြောင်းနေတာပေါ့ဒါပေမဲ့ကိုကဘာမှမလုပ်တတ်ဘူးလေကိုလုံးတတာကားမောင်းတဲ့ကားမောင်းတော့ဘေးပဲကပန်ပူကြီးကားမောင်းနေကိုကတော့တော်ရှောင်းမောင်းနေတိုက်ကုန်မောင်းဟိုတိုက်တိုက်တိုက်ကုန်မောင်းပဲဟောတော့ခုကကားမောင်းရံလွယ်ဘူးအလုံးရှိကားမောင်းအလုံးရှိဆိုင်ကားနဲ့ဆိုတော့ပေါက်ပြည့်နေအဲ့ဒါကတော့ကိုတော်တော့မပါဘူးအိမ်မှာရှိတဲ့ညီကိုလည်းအကုန်လုံးပန်ပူပါတယ်ညီလေးဆိုရင်ညီလေးလည်းရောအကိုဆိုရင်အကိုလည်းရောပေါ့နော်ဖေးနာမှနေပြီးတော့သမီးတွေရောတူမတွေရောအကုန်လုံးပေါ့အိမ်မှာရှိတဲ့လူအကုန်လုံးကတော့ဘာလို့ဆိုတော့ဒါကအကိုရဲ့မန်တိုင်ကြီးလေဒီမန်တိုင်ကြီးကိုလဲမခံနိုင်ဘူးအဲ့တော့အဲ့တော့မလဲအောင်ပြရင်ကြာကန်ထောက်ပြူပြီးအဲ့လိုပေါ့နော်နောက်ဒီပြောရရင်တော့အဖေကိုချစ်တဲ့လူတော်တော်များများလည်းအဖေကိုလမ်းပြီးတော့အဝေးကနေလမ်းပြီးထောင်းပတ်နေပန်ပိုးတယ်သ
တို့ကံကံပဲပုံချရမှာပဲတို့ကံပေါ့ပြောရရင်တော့ဖွင့်လင်းပြောရရင်တော့ဘာမှလုံမရတဲ့အတွက်ဘာမှလုံလို့မဖြစ်ဘူးဘာလုံလို့ဖတ်တင်မှာမဟုတ်ဒီခေတ်ဒီခါနေသားရပြောမှာအတက်ပညာသမားဒီခေတ်ဒီခါမှာနည်းပါးပါးစားလို့တော့လို့နေလို့ထိုင်လို့ရအကိုတို့ကအနုပညာအလုပ်ကိုတက်မြောက်လို့ဆိုတာအများနဲ့လုပ်ရတဲ့အလုပ်ကိုအဲ့တော့အများနဲ့သက်ဆိုင်တဲ့အလုပ်ဖြစ်တဲ့အတွက်မလွယ်ဘူးအဲ့ပေါ်သူပေးတဲ့ subject ပုံမူတည်ပြီးတော့သူလိုအပ်တဲ့ဥပမာ director ပေါ် producer တို့ director တို့ပုံကူမျိုးတွေရဲ့လိုချင်တဲ့ပုံစံအတန်အဆုံးဖြစ်အောင်လုပ်ပေးရမှာပေါ့ဒါအနုပညာသမားတိုင်းတာဝန်ပဲလေသူကကိုယ်ဒီ character ကြားရဆိုဒီ character လုပ်ပေးရမှာပေါ့ရဲကူးကိုဆိုတာလည်းတွေးတော့ကြံစားတဲ့သစ္စာမို့လို့လေအဲ့တော့သူများတဲ့မตายမလုတာကောင်းတယ်မလို့ပဲငြိမ်နေတာကသိပြဿနာမရှိဘူးထလို့တော့မှကိုအသုံးမချမှန်းသိသွားမယ်ငကိုရကကိုအသုံးမချတယ်အဲ့တဘောပေါ့နော်အဲ့လိုဖြစ်သွားမယ်အဲ့တော့ထလို့တော့မှငါဘာကြီးလုတ်ပြမှန်းလည်းမသိဘာမှန်းလည်းမသိဘူးကွာဆိုဖြစ်သွားရင်ကိုအရင်ပရိုကောအရင်ရှိနေတဲ့ဥစ္စာလေးပဲပျောက်သွားမယ်ကိုကိုအားတင်းပြီးတော့ကြွဖက်နိုင်အောင်ကြိုးစားပါဘာလို့ဆိုတော့မမြဲဘူးလေဒီလိုကိစ္စဆိုတာလေမြင်မဲ့ဥစ္စာလည်းမဟုတ်ဘူးပြောမယ်ဆိုရင်သူကပြောင်းလဲခြင်းတွေဖြစ်လာမှာပါအဲပြောင်းလဲခြင်းတွေပေါ်မှာကိုခံစားရမယ်ဟာဒုက္ခတွေဒုက္ခတွေကြမ်းမာခြင်းတွေပျော်ရွှင်မှုတွေဒါတွေပေါ့အမျိုးမျိုးခံစားကြပါဦး